ပညာရေးဘွဲ့ဘီဒီတတိယနှစ်နဲ့ပထမနှစ်ကျောင်းသားကျောင်းသူတွေရဲ့မောင်မယ်တက်လွင်ကျိုးဆိုပွဲအခမ်းအနားတင်ဆက်ပြသပေးမှာဖြစ်ပါတယ်။တရှိပါပြီနေကြတဲ့ပရိသတ်များကလည်းချစ်စရာကောင်းတဲ့တလေးထုံးနဲ့အစဉ်အလာလေးတွေသိရှိစေနိုင်ဖို့ဆက်လက်ပြောကြကြုတင်ဆက်ပေးကြပါမယ်။အားပေးကြည့်ရှုကြပါအောင်ရှင်။ ပညာရေးတက္ကသိုလ်မှာကျင်းပပြုလုပ်တဲ့မောင်မယ်တက်လွင်ကျိုးဆိုပွဲအခမ်းအနားစတင်ဖွင့်လှစ်ကြောင်းကြေညာပြီးနောက်မှာတော့ရန်ကုန်ပညာရေးတက္ကသိုလ်ကျောင်းသားကျောင်းသူများမှဝင်ကြွားလောက်စွာမျက်စရာတချင်ကိုပထမဆုံးအနေနဲ့သိဆိုခဲ့ကြပါတယ်။ထမမီရန်ကုန်ပညာရေးတက္ကသိုလ်တာဝန်ခံပေါမောက်ခချုပ်ဒေါက်တာအေးအေးမြင့်ကလည်းမောင်မယ်တက်လွင်တို့အားကျိုးဆိုးနှုတ်ခွန်းဆက်အမှာစကားပြောကြားခြင်းကိုစတ
ပညာရေးတက္ကသိုလ်ရဲ့တာဝန်ခံပေါင်းပေါက်ခကျောက်ထောက်တာအေးအေးမြင့်ကရှေ့ဆက်သွားမဲ့လုပ်ငန်းစဉ်တွေနဲ့အတူမောင်မယ်တက်လွင်များအားကျိုးဆိုးတဲ့အကြောင်းအခုလိုမျိုးဖြည့်ချမှုပြုလုပ်ပေးခဲ့ပါတယ်။ စမိုင်းမင်္ဂလာပါရှင် မင်္ဂလာပါသမီး စမိုင်းရဲ့နာမည်ရဲ့တာဝန်ယူဆောင်ရရတဲ့အခမ်းအနားကိုတည်ပြရစီရှင် စမိုင်းနာမည်ကဒေါက်တာအေးအေးမြင့်ပါရန်ကုန်ပညာရေးတက္ကသိုလ်ရဲ့တာဝန်ခံပါမောက်ခကျုပ်တာဝန်ယူပြီးဆောင်ရွက်နေပါတယ်ရန်ကုန်ပညာရေးတက္ကသိုလ်ရဲ့မောင်မယ်တက်လွင်ကျိုးဆိုပွဲအခမ်းအနားနဲ့အတူပေါ့နော်တခြားကျင်းပပြုလုပ်မဲ့အခမ်းအနား စီစဉ်နေရှင်လဲကြားတည်ပြရစီရှင်ဒီနေ့ကတော့စမိုင်းတို့2016ခုနှစ်ဒီဇင်ဘာလမှာဝင်လာတဲ့တက္ကသိုလ်ဝင်တဲ့အောင်ပြီးတော့ဝင်လာတဲ့ကျောင်းသူတွေနဲ့တတိယနှစ်ပထမနှစ်ဝက်ကို ရန်ကုန်ပညာရေးကောလိပ်များထူးချွန်တဲ့ကျောင်းသားတွေပေါင်းကူးဖြစ်ဝင်လာတဲ့သူကျိုးဆိုတဲ့မောင်မယ်တက်လွင်ကျိုးဆိုပွဲဖြစ်ပါတယ်ဒီနေ့နောက်ပိုင်းမှာဆက်လုပ်မဲ့ပွဲတွေလည်းရှိပါတယ်ပွဲတွေအားလုံးကတော့ကျောင်းသားတွေရဲ့ intellectual activities နောက်တစ်ခုက social activities moral activities ပေါ့ physical activities တွေကိုနဲ့ဆောင်ရွက်သွားမယ်သူတို့ရဲ့အဲ့ဒီကာယညာနာအစအစဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်မဲ့ပွဲတွေပဲဖြစ်ပါတယ်ဆက်ပြီးဆောင်ရွက်မှာကတော့လွတ်လပ်ရေးနေ့ ကိုကြိုဆိုတဲ့အကျိုးပွဲနောက်တစ်ခါနှစ်သစ်ပေါ့2016ခုပြောင်းမယ်နှစ်သစ်ကိုကြိုဆိုတဲ့အကျိုးပွဲအတွက်ကျောင်းသူကျောင်းသားများရဲ့အားကစားထူးချွန်မှုကိုရည်ရွယ်ပြီးတော့ကိုလက်ကျန်းကန်တန်းဆန်ရည်ရွယ်ပြီးတော့ပြေးကုန်ပြိုင်ပွဲနဲ့အားကစားပြိုင်ပွဲများကိုဆက်မိုက်တို့30ရက်နံနက်ပိုင်းမှာကျောင်းသူကျောင်းသားတွေရဲ့အားကစားပြိုင်ပွဲကိုကျင်းပပါမယ်။ညနေပိုင်းမှာတော့ဆက်မိုက်တို့ဒါကတော့ဝန
nene, mida su we family day surau le, yani pai ma jemba ma pipa. Takkan lula ini cuma, dia kongpi jemba dulu be. Koyak lula ini computer ini nene, cawanari ye intellectual development atwe, sama itu sahdi sahong jamwe, lula ini matangi ma jemba bahme, lula ini cuma nene, computer ini nene, ni yang kat sahzamwe jemba bahme. Tony lagau me, selebih jemba maro, sosok intellectual development atwe. Nampai mah English asuhan ye, sama itu cawan English asingjar esya sama ini, mungkin tua abad. Adik cima, nengen doa jemba English asuhan ye, piang boleh simpi ane mu, yang zono semi pinya, asuhan ye piang, uzi tanda es English asuhan ye piang boleh, simpi ane mu tu, cawan tu asuhan ye piang boleh gun, nasane tuhian ni mah, sama itu jemba abad. Erat ru impromptu lo. Pame, nampak roundtable discussion pame, nampak tulen essay competition pame. Tadi u pawai lo sumia le cimnya mama. Jadi masalah sih, pawai jauh bejar eh, cangtu uye gula TV aja sih. Tak tahu wenda awa, tahu yang nasehne ku uba. Inyai kolim yani, pangu wenlaraga, ni yani lize li uba. Erat susu bau, alo. Tiga euro ini mama tulen macu layaro, ngayane sesehne tau umpi bare. Jangan bincang ini ke tempat yang jaya le pada ayat ini bawa no tashi tare siapa ruwet senin sekian ni gula tipi asyik. Jangan bincang ini ke tempat yang jaya le kalau pada ayat ini tinjau ini pada ayat setung tanah ni biro di tengah bocah ni bare. Okay, wahsyen kalau masa ini jenis tinjau biar siapa yang jenis itu ada si wahsyen. Jadi ale, jadi ruang mami itu lembu, lah biro, no tadi ni aku beli api, pinjai tak ketujuh ya, sahuan ni deh, lengan tawin ya, ni mana pinjai kena tu, aje je deh, nalu dah ye mesti mesti beli ni deh, si alam ni mesti beli ni tak tujuh jauh, tapi ro MRTV itu ada sen, tempia aku ni ale tu, aku amya wan tak jauh ni, aku jezu tinjau, jadi ale jauh jauh mai.
Tamami, Tanaya Tana, Mogunte Sene, Toe Dwinga, Tawinkan Pamoka Cho, Dudia Pamoka Cho, Pamoka Tana Mumya, Tana Mumyane, Sa Mumya Gutishi Sinaye, Mamme Tilumya, May Set Bigabari. Tanaya Tana, Tana Mu Usan Tongale, Pinayi Takatuye, Simei Panayi, Tanaya Ki Samyane Salimiro, Shilin Pyopya Bigabari. เสียอุสันทวงเนี่ยปริตตฤติชื่ออย่างโลภิเจ้าหมู่ญาติกูเลยอกุโลจาติเคยบาเลยရှင်ကျွန်တော်တို့อุสันทวงဖြစ်ပါတယ်တနင်္ဂနွေရဌာနမှုဖြစ်ပါတယ်ဆရာတို့တက်ကတူတွေအနေနဲ့တော့အမှတ်ကိုရင်သတ်မှတ်တာမဟုတ်ဘူးတက်ကတူရဲ့ ဒီဝိဒီယိုလောက်ပါတယ်ပညာရေးတက္ကသိုလ်မှာတက်နေတဲ့အကြောင်းအကြောင်းသားတွေကဒါဆရာဆရာမအဖြစ်နဲ့အသက်မွေးဝမ်းကြောင်းပြုကြမှာဒါဆရာအဖြစ်နဲ့အသက်မွေးဝမ်းကြောင်းဖြစ်တဲ့ကြောင့်မလို့အသက်မွေးဝမ်းကြောင်းမှာဖြစ်တဲ့ကြောင့်မလို့ဆရာစိတ်သက်ဆရာစိတ်ထားเนาะသူတို့မှာဟိုတရေတဲအောင်လို့အားလုံးကိုပဲလေ့ကျင့်ပေးပါတယ်အထူးသဖြင့်ခုနပြောသလိုပါပဲเนาะကျွန်တော်ဆရာအဖြစ်အသက်မွေးဝမ်
အထက်တန်းပညာမှာတာဝန်ယူရမှာပေါ့เนาะအထက်တန်းပညာဆိုတော့ပညာကိုထူးထူးညွန့်ညွန့်နဲ့သူတို့တပည့်တွေသူတို့ဖြစ်သူတို့ရဲ့သူတို့အတွက်ဖြစ်ပေါ်လာမယ်တပည့်တွေပညာကိုထူးထူးညွန့်ညွန့်နဲ့လက်တွေ့ဘဝနေပေမှာအသုံးချနိုင်အောင်ဒီတက်မြောက်အောင်လို့သင်ကြားပေးဖို့เนาะအဲ့ဒါမျိုးပညာဆိုင်ရာလေလည်လာနေရမယ်ကိုကိုကိုလည်းအရေးသွေးတွေတော့ပြောင်းနေအောင်လေ့ကျင့်နေရမယ်ပြင်ဆင်နေရမယ်နောက်ပြီ
ပညာရေးသဘောတရားဌာနပမောခဌာနမှထောက်တာအေးချူကလေးပညာရေးဘာသာရပ်များသင်ကြားခြင်းဆိုင်ရာလုံးနဲ့ဆက်လင်းပြီးတော့ရင်းနှီးမှုရရှိအောင်လို့မောင်မယ်များအားပြောကြားပေးခဲ့ပါတယ်။ထမမီတမိုင်းဌာနပမောခဌာနမှထောက်တာမေးလွန်ပုံကလေးတကြွမှုဘာသာများသင်ကြားခြင်းဆိုင်ရာလုံးနဲ့ဆက်လင်းပြီးတော့ထမံပြောပြပေးခဲ့ပါတယ်ရှင်။ ပရိသတ်များရှင်ပထမနှစ်မောင်မယ်များဖြင့်ကင်းနဲ့ကွင်းရွေးချယ်ပွဲအစီအစဉ်ကိုတော့ចောင်းသူចောင်းသားများကကြော်ရွှင်စွာကျင်းပပြုလုပ်ခဲ့ပါတယ်။ပရိသတ်များရှင်ပညာရေးတက္ကသိုလ်ရဲ့အလားမယ်နဲ့အလားမောင်ဖြင့်ရွေးချယ်ခံရတဲ့ကင်းနဲ့ကွင်းចောင်းသူចောင်းသားနှစ်ဦးကလည်းအခုလိုမျိုးဝမ်းသာပီးတိစကားသံများကိုပြောကြားပေးခဲ့ပါတယ်ရှင်။ ကျွန်တော်ကရခိုင်ပြည်နယ်တောင်ကောင်းမြို့နယ်ရပါပညာရေးတက္ကသိုလ်ကဒီငငယ်ကလေးရပဲပညာရေးတက္ကသိုလ်အစဉ်ဆရာဆရာမတွေနဲ့သင်ရတာများတဲ့အတွက်ကြောင့်ဒီပညာရေးတက္ကသိုလ်တက်ရှင်သွားဖြစ်တာပါဒီကျွန်တော်တို့သင်ကြားမဲ့ကလေးတွေအတွက်တော့ကျွန်တော်တို့ကိုသင်ကြားတဲ့ဆရာတွေလိုပဲကျွန်တော်တို့သင်ကြားတဲ့ဆရာတွေထက်တော့ပို့ပြီးတော့ဗာလေပါဖက်ဖြစ်အောင်ကြိုးစားပြီးသင်သွားပါမယ်ပြင်
င်ပါတယ်ဟောညီမလေးနဲ့မေရတော်မှခိုင်စပယ်သိန်းလို့ခေါ်ပါတယ်ဟောပညာရေးတက္ကသိုလ်ရွေးချယ်ရခြင်းရွယ်ချက်ကတော့ပထမအစကတော့တိတ်ပြီးဝါသနာမပါဘူးဒါပေမဲ့ဒီလိုရောက်တော့တကယ်ချင်းနေနဲ့ပျော်တယ်ဆရာမတွေရဲ့အဲ့လိုပေါ့နော်ဟိုတင်ကြားတဲ့ပုံစံတွေကိုမြင်တော့ကိုယ်ပါအားတက်လာတယ်အဲ့လိုမျိုးဆရာမတွေလိုဖြစ်အောင်လဲစူးစမ်းချင်လာတယ်ဟောဟုတ်အရန်ကိုပဲပျော်မိပါတယ်ဝမ်းလဲဝမ်းသာမိပါတယ်ဟိုကိုရီမားတွေဆိုင်ဆီယမားတွေဆိုလဲအဲ့လိုသူတစ်ပဲငါတစ်ပဲအဲ့လိုမခွဲကြောက်ပေါ့နော်ဟိုတိုင်းဘယ်သူတိုင်းရမလို့ဘာမလို့အဲ့လိုမျိုးမခွဲကြောက်အကုန်လုံးနွေးနွေးထွေးထွေးနဲ့ကြိုးစားကြတယ်ဒီလိုပွဲလေးလုပ်ပေးတာကိုလည်းအရန်ပဲပျော်ပါတယ်စိတ်လဲစိတ်လုံရှားပါတယ်ထင်လဲမထင်ပါဘူးရောက်ရဲ့လို့ဟုတ်သူတို့ပေါ့နော်ဒီလိုရဝေးရလာတာတွေရှိမယ်အဲ့လိုမျိုးဆိုရင်လုံးဝအားမငယ်စေရအောင်ပေါ့နော်ဟိုဘယ်လိုပြောမလဲဟိုကိုရီအမားတွေကိုရီးယားသူတို့ဘက်မှာရှိရဲ့ပုံစံနဲ့အချိန်မရွေးအကူအညီလုံရင်လည်းအဲ့လိုမျိုးပေါ့ဟိုရှိနေပေးချင်ပါတယ်ဟုတ်ရှိရှိဝပေးနေကြတဲ့ပရိသတ်များရှင်22တိုင်းတိုင်းဒေသကြီးတီးတီးမှရှိတဲ့တက္ကသိုလ်အသီးသီးမှကျင်းပပြုလုပ်တဲ့ Fresher Wagon နဲ့မောင်မဲတက်လွင်ကျူစုပွဲအခမ်းအနားများအကြောင်းကိုသိရှိကြမှာပဲဖြစ်ပါတယ်။ဒီနေ့မှာဆိုလို့ရှိရင်လည်းရန်ကုန်ပညာရေးတက္ကသိုလ် 2015-2016 ပညာသင်နှစ်ပညာရေးပွဲ BED တတိယနှစ်နဲ့ပထမနှစ်သင်တန်းမောင်မဲတက်လွင်ကျူစုပွဲအခမ်းအနားပြေဆုံးကိုတင်ဆက်ပြသပေးခဲ့တာပဲဖြစ်ပါတယ်ရှင်။
Tissue are bigger jarry, MRTV 4 Yumi than that deep rhythm than along alley. Did it disappear at Kana abdies on what tissue be all? Tina Aya Nile Melumnoli Marishi. A bit tissue get jarry, pray that the out chinsy gulle, tis a two at Tishibari. Mingla she and a young go by sign and chavasi.